အားလုံးပဲမင်္ဂလာပါ People My Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မျှဝေပေးခြင်းတဲ့အကြောင်းအရာလေးရအောင်မြင်မှုအတွက်လျှို့ဝှက်ခြင်းနဲ့ဘဝရဲ့တန်ဖိုးဆိုတဲ့အကြောင်းအရာလေးပါဒီအကြောင်းအရာလေးတွေကဘာလို့ပါဘယ်လိုပြမှုပါဆိုပြီးတော့အချက်လက်တွေပြောပြတာမျိုးမဟုတ်ဘဲနဲ့ဥပမာပုံမြင်လေးနဲ့ပုံနဲ့မျှဝေထားတာပါဒုတာရောရတာပါရကြလိမ့်မယ်လို့လည်းညွှန်လင်ပါတယ်ဆိုတော့ကျွန်တော်တို့အတူတူကြည့်လိုက်ကြရအောင်ပါအောင်မြင်မှုရဲ့လေဝက်ချက်တခါတော့ကစက်ရုံတစ်ခုမှာလုံနေတဲ့လူငယ်လေးတယောက်ရှိတယ်။အဲ့ဒီစက်ရုံမှာသူလေးစားအားကြရတဲ့တက်ကြီးစီနီယာတယောက်လည်းရှိပြန်တယ်။ဒီနေ့တော့သူလေးစားအားကြရတဲ့သူကသူ့ကိုစကားတစ်ခုပြောလာတယ်။လူလေးစကားကိုနည်းနည်းပြောပါအလုပ်ကိုများများလုပ်ပါ။နောက်ပြီးတော့ကိုယ့်ရဲ့အရေးချင်းတွေကိုအမြဲတိုးတက်နေအောင်လုပ်ပါတဲ့။နောက်ဆယ်နှစ်ကြာတော့စီနီယာကြီးကအငင်းစားယူသွားခဲ့တယ်ပြီးတော့အဲ့ဒီစီနီယာကြီးရဲ့နေရာကိုလူငယ်လေးကရလာခဲ့တယ်ပေါ့လူငယ်လေးကသူ့အလုပ်ကိုကြိုးကြိုးဆဆလုံလရှိရှိနဲ့ဆက်လုပ်နေခဲ့ပါတယ်ဒီနေ့တော့လူငယ်လေးကသူ့ရဲ့စီနီယာကြီးစီကိုလည်လာခဲ့တယ်အဲ့ဒီစီနီယာကြီးကဒီလူငယ်လေးရဲ့မပြောမရှင်းဖြစ်နေတဲ့ပုံကိုတွေ့လိုက်တာနဲ့သူ့ရဲ့အခက်အခဲကိုမေးကြည့်လိုက်တယ်အဲ့တော့လူငယ်လေးကတက်ပြင်းချပြီးတော့သူ့ရဲ့ရင်ထဲကလေဘူးတွေကိုအရင်မှုတ်ထုတ်လိုက်တယ်ပြီးမှစကားကိုဆက်ပြောတယ်လုံးရဲ့စနေတုံကစီနီယာကြီးပြောခဲ့တဲ့စကားအတိုင်းတသွေးမသိမ့်လိုက်တာပြီးတော့ကျွန်တော်အလုပ်တွေကိုကျူးကျူးဆဆလုပ်ခဲ့တယ်။ကျွန်တော်ဘလောက်ပဲအလုပ်တွေများများဘာမှပြန်မပြောဘဲနဲ့အလုပ်ကိုပဲအာရုံစိုက်ပြီးတော့ဂျူစာလုပ်ခဲ့တာပဲ။ကျွန်တော်ကဒီဆက်ယုံအတွက်အကောင်းဆုံးလုပ်ခဲ့တယ်ဆိုတာကျွန်တော်သိချာသိတယ်။ဒီဆက်ယုံမှာလေ့လာဖို့လိုအပ်တာတွေအကုန်လုံးလည်းကျွန်တော်လေ့လာနိုင်ခဲ့တယ်။အဲ့ဒီမှာကျွန်တော်နားမနေနိုင်တဲ့အရာတစ်ခုရှိတယ်။ကျွန်တော်လောက်တောင်မှအရေးချင်းမရှိကျွန်တော်တို့တောင်အတွေ့အကြုံမရှိတဲ့သူတွေကຢာလူတွေတိုးသွားကြပြီးတော့ကျွန်တော်ကတော့အရင်ကလုံမြဲလုပ်နေတဲ့အလုပ်တွေကိုပဲဆက်လုပ်နေရတယ်တဲ့ဒီစကားကိုကြားတော့စီနီယာကြီးကဆက်မေးလိုက်တယ်ကောင်းလေမင်းဒီဆက်ယုံမှာမရှိမဖြစ်အရေးပါတယ်ဆိုတာကိုယုံကြည်ချက်ရှိလားတဲ့လူငယ်လေးကချက်ချင်းပဲရှိတာပေါ့လို့ပြန်ပြောလိုက်တယ်အဲ့တော့စီနီယာကြီးကပရင်ပေါက်ဖက်ကိုလှည့်ပြီးတော့တစုံတစ်ခုကိုစဉ်းစားနေလိုက်တယ်ခဏလေကြာတော့လူငယ်လေးဘက်ကိုပြန်လှည့်လာတယ်။ကောင်းလေးမင်းကြိုက်တဲ့အကြောင်းပြချက်တခုခုနဲ့ခွင့်တရားလောက်ယူလိုက်ပါ။အဲ့ဒီအချိန်ကမင်းကိုမင်းခဏအနာပေးရမယ့်အချိန်ပဲတဲ့။စီနီယာကြီးကစဉ်းစားပြီးတော့ပြောလိုက်တယ်။လူငယ်လေးကစီနီယာရဲ့အကြံကိုအံ့ဩသွားတယ်။ပြီးတော့သူစဉ်းစားကြည့်လိုက်တော့ဒါကနားလေသာပြူလာပြီ။ဒီအကြံရဲ့အတိတ်ပဲကိုသူနားလေသာပြူလာပြီပေါ့။အဲ့တော့သူ့ရဲ့စီနီယာကြီးကိုကြည့်သူတင်စကားပြောပြီးတော့အိမ်ကိုအမြန်ပြန်လာခဲ့တယ်။နောက်ရတော့သူခွင့်ယူပြီးတော့အနာတရရယူလိုက်ပါတယ်သူခွင့်ယူပြီးနောက်တရရုံပြန်တက်တော့မန်နေဂျာကသူ့ကိုခေါ်လိုက်တယ်ပြီးတော့မင်းခွင့်ယူတဲ့ရက်ကဆက်ယုံမှာတော်တော်အဆင်မပြေဖြစ်သွားတယ်မင်းလုံနေကြအလုပ်တွေရလေမင်းမရှိတဲ့အချိန်မှာပြဿနာတွေရှိလာတယ်တခြားလူတွေရှိပေမဲ့လည်းသူတို့အဲ့ဒီပြဿနာတွေကိုမဖြေရှင်းနိုင်ခဲ့ကြဘူးလို့ပြောလိုက်တယ်နောက်ပြီးတော့လူငယ်လေးရဲ့အရေးပါမှုကိုသိသွားတဲ့မန်နေဂျာကသူ့ကိုစီနီယာအဖြစ်ယူတိုးပေးလိုက်ပါတယ်နောက်ပြီးတော့သူကိုကြည့်သူတင်စကားပြောပြီးတော့အလုပ်ကိုလည်းဆက်ကြိုးစားပေးဖို့ပြောဆိုခဲ့တယ်။အဲ့တော့ကောင်လေးကသူ့ကိုအကြံပေးစကားပြောခဲ့တဲ့သူ့ရဲ့စီနီယာကြီးကိုစိတ်ထဲကကြိတ်ပြီးကျေးဇူးတင်တာပေါ့။နောက်ပြီးဒီလိုလှုပ်တာကိုလည်းအောင်မြင်မှုရဲ့လျှို့ဝှက်ချက်လို့သူကတွေးထင်ထားလိုက်တော့တယ်။အဲ့ဒီအချက်ကိုပဲအသေးမှတ်ယူပြီးတော့လူငယ်လေးကသူလှုပ်ရတဲ့အလုပ်တွေနဲ့မတန်ဘူးလို့တွေးရတဲ့အခါတိုင်းအမြဲပဲခွင့်ယူပြီးနားတော့တယ်။သူထင်တဲ့အတိုင်းပဲအဲ့လိုခွင့်ယူပြီးပြီဆိုရင်သူ့အတွက်စိတ်ကြည်နဲ့ဆရာလေးတွေဖြစ်လာခဲ့တယ်။အဲ့လိုပုံစံနဲ့ဒီလူငယ်လေးကတလားအတွင်မှာခဏခဏလှုပ်လာခဲ့တာပေါ့။တနေ့တော့သူခွင့်ယူပြီးနောက်တည့်ရုံပြန်တက်တဲ့အချိန်မှာသူ့ကိုအလုပ်ကထုတ်ပြလိုက်ပြီးဆိုတာကိုသူတွေ့လိုက်ရတယ်။သူသူ့ကိုယ်သူမယုံမကြည်နိုင်နဲ့ဖြစ်သွားတယ်။ဘာလို့ရမှန်းမသိလဲဖြစ်သွားတာပေါ့။အဲ့ဒါနဲ့သူကသူ့ရဲ့စီနီယာစီကိုတွားတယ်။သူဘာရီမားခဲ့တာလဲဆိုတာကိုအဖြေရှာမယ်ပေါ့။ပြီးတော့ငါဘာလို့ဒီအလုပ်ကထုတ်ခံရတာလဲဆိုပြီးတော့လေကိုကိုမိခုံးနေခဏခဏထုတ်နေခဲ့တယ်ဒီလိုနဲ့စီနီယာကြီးစီကိုရောက်လာတယ်စီနီယာကြီးစီကိုရောက်တော့ဒီမိခုံးကိုမေးလိုက်တာပေါ့ကျွန်တော်ဘာလို့အလုပ်ကအထုတ်ခံရတာလဲကျွန်တော်စီနီယာကြီးပြောတဲ့အတိုင်းလုပ်ခဲ့တာပဲလေတဲ့အဲ့ဒီအခါစီနီယာကြီးကသူ့ကောင်းကိုပုတ်ပြီးတော့ပြန်ပြောလိုက်တယ်တကယ်တော့မင်းမားခဲ့တယ်ကွာဘာလို့လဲဆိုတော့မင်းသင်ခန်းစာကိုအပြေအဝါနားမလည်ခဲ့ဘူးတော့ပဲမင်းနားလေခဲ့တယ်လေမင်းနားလေအောင်ပြောရမယ်ဆိုရင်လူတွေကအမြဲမီးလင်းနေတဲ့မီးလုံးတွေကိုသ
တိမထားမိတတ်ကြဘူးအေးဒါပေမဲ့အဲ့နေရာမှောင်သွားတဲ့အခါကျမှအဲ့ဒီမိလုံးကိုတတိထားမိတတ်ကြတယ်မင်းကအဲ့လိုလုပ်ဖို့ကိုပဲစိတ်အားထက်သန်နေပြီးတော့အကြံဉာဏ်ရဲ့တဝက်ကိုပဲနားထောင်ပြီးပြန်သွားခဲ့တယ်ဒီစကားကိုကြားလိုက်တော့လူငယ်လေးက "तू အမားကြီးလုံးမိပြီ"ဆိုတာကို तू သိလိုက်တာပေါ့ဒီတော့မှကျန်တဲ့အပိုင်းကဘာလဲဆိုပြီးတော့မေးလိုက်တယ်။စီနီယာကြီးလည်းသူနားလည်အောင်စကားကိုဖြည်းဖြည်းချင်းဆက်ပြောလိုက်တယ်။ဒုတိယအကြံကပထမအကြံထက်ပိုပြီးတော့အရေးကြီးတယ်ကွ။အဲ့ဒီမီလိုပေါင်သွားတဲ့အချိန်မှာသူ့ရဲ့တန်ဖိုးကိုနားလည်သွားကြတာမှန်ပေမဲ့ခဏခဏလင်းလိုက်ပေါင်လိုက်ဖြစ်နေရင်တော့အဲ့ဒီမီလုံးကိုလဲပြီးတော့အမြဲလေးမဲ့မိသည်အစ်စ်တလုံးမကြခင်လဲလေတော့မယ်ဆိုတာပဲ။ဘသူကလင်းလိုက်ပေါင်လိုက်ဖြစ်နေတဲ့မီလုံးကိုကြိုက်ကြမလဲကွ။မင်းဘဝကိုမင်းတေချာပြန်ကြည့်ပါ။မင်းရဲ့တငယ်ချင်းတွေ၊မင်းရဲ့မိတ်ဆွေတွေ၊မင်းရဲ့မိသားစုဝင်တွေအများကြီးပဲရှိတယ်။သူတို့ကိုမင်းခွင့်ပြုထားရင်မင်းစီမှာသူတို့အမြဲတမ်းနေလိမ့်မယ်။ဒါပေမဲ့မင်းစီကအကုန်လုံးထွက်သွားကြတဲ့နေရောက်ခဲ့ရင်မင်းဘာဖြစ်သွားမလဲ။ဒါကြောင့်သူတို့ဘလောက်အရေးပါလဲဆိုတာသိနိုင်မယ်အဲ့ဒီနေ့ထီရောက်အောင်စောင့်မနေပါနဲ့။ဒီနေ့ပဲသူတို့ကိုကျေးဇူးတင်စကားပြောလိုက်ပါ။သူတို့နဲ့အတူရှိရတာမင်းတို့ကံကောင်းတယ်ဆိုပြီးတော့ကျေးဇူးတင်စကားဆိုလိုက်ပါပြီးတော့တစ်ချိန်တည်းမှာပဲမင်းလုပ်ရမယ့်အလုပ်တွေကိုလည်းဆက်လုပ်ပါရက်မနေပါနဲ့ဘာလို့လဲဆိုတော့မင်းလုပ်ချင်တာတွေရဖို့အတွက်မင်းအလုပ်ကြိုးစားရမယ်လေမင်းဘဝအတွက်အလုံးနဲ့ဘဝကိုမျှတစွာစီမံပါရှာဖွေပါအဲ့လိုဆိုလို့ရှိရင်ဘဝကမင်းအတွက်စုတစ်ခုပြန်ပေးပါလိမ့်မယ်ဆိုလိုတာကတော့ကိုလုံးရမယ့်အလုပ်တစ်ခုတည်းကိုပဲလုပ်ပြီးတော့အလုပ်ပတ်ဝန်းကျင်ကိုမေ့ထားလို့မရဘူး။လုပ်ဖို့ဂိုင်းဘက်တွေမိသားစုဘဝတွေမှာလည်းမျှရည်တစ်ခုထားဖို့လိုအပ်တယ်။ Like နဲ့ Work ကိုဘေးလန့်ဖြစ်အောင်ကြိုးစားနိုင်တယ်ဆိုလို့ရှိရင် Reward တစ်ခုတော့မင်းပြန်ရပါလိမ့်မယ်။ဘဝရဲ့တန်ဖိုး။တနေ့တော့တားတယောက်ကသူ့အဖေစီကိုသွားပြီးတော့မိကုံလေးတစ်ခုမေးခဲ့တယ်။အဖေသားဘဝရဲ့တန်ဖိုးကပါလေတဲ့အဲ့ဒီအချိန်မှာသူ့ဖေကသူ့သားကိုကြောက်တုံးလေးတုံးပေးလိုက်တယ်ပြီးတော့သူကဆက်ပြောတယ်ဒါမင်းဘဝရဲ့တန်ဖိုးကိုမင်းသိချင်ရင်ဒီကြောက်တုံးလေးကိုယူပြီးတော့ဈေးကိုသွားပါတဲ့ပြီးတော့ဘသူလာမင်းမေးဘာစကားမှမပြောဘဲနဲ့လက်နဲ့ချောင်းပဲထောင်ပြပါတဲ့ဒီတော့တပ်ဖြစ်သူကလည်းသူ့ဖေပြောတဲ့အတိုင်းဈေးကိုသွားတာပေါ့သူ့ဈေးကိုရောက်သွားတော့ဈေးကျဈေးဝယ်ပြီးပြည်နေတဲ့ဒီဈေးရသူ့အတွက်တော့အံ့ဩစရာတွေအပြည့်ပေါ့သူလည်းတန်အံ့တော်နဲ့ရှောင်နေတော့မှပဲသူ့နာကိုအမျိုးသမီးတူချင်းကတ်လာခဲ့တယ်ပြီးတော့သူ့ကိုမေးလိုက်တယ်ဒီကြောက်တုံးလေးကဘယ်လောက်လဲတဲ့ကောင်လေးကစကားတစ်ခေါက်မှပြန်မပြောဘဲနဲ့လက်နှစ်ချောင်းကိုသာထောင်ပြလိုက်တယ်အဲ့ဒီအခါအမျိုးသမီးကြီးက$2လားငါယူမယ်တဲ့ကောင်လေးကအံ့ဩသွားတာပေါ့ပြီးတော့သူ့ဖေစီကိုပြန်ပြေးလာခဲ့တယ်ပြီးတော့သူ့ဖေကိုပြောလိုက်တယ်အဖေဈေးထဲမှာအမျိုးသမီးတူကိုတွေ့ခဲ့တယ်။သူကဒီကြောက်တုံးအတွက် $2ပေးနေရဲ့တဲ့။အဲ့ဒီအခါအဖေဖြစ်တဲ့သူကပြန်ပြောလိုက်တယ်။ဒါငါမင်းကိုနောက်ထပ်နေရာတစ်ခုသွားစီခြင်းနေတယ်။အဲ့ဒီနေရာကဘယ်နေရာလဲဆိုတော့ပြတိုက်ပဲ။မင်းအဲ့ဒီကိုသွားပါ။ပြီးရင်မင်းကိုတစုံတစ်ယောက်ကဈေးဘယ်လောက်လဲလို့လာမေးရင်စကားတစ်ခေါက်မှပြန်မပြောနဲ့။လက်နှစ်ချောင်းသာထောင်ပြလိုက်တဲ့။ဒီတော့ကောင်လေးလက်ကြောက်တုံးကိုယူပြီးတော့ပြားလိုက်ကြီးစီကိုတွားတာပေါ့ပြားလိုက်ကိုရအောင်လို့မိနစ်20လောက်လည်းကြာရောသူ့အနာကိုလူကြီးတယောက်ကချင်းကပ်လာခဲ့တယ်ပြီးတော့သူကမေးလိုက်တယ်လူကြီးမင်းဒီကြောက်တုံးလေးကဘယ်လောက်ပါလဲခမညာတဲ့အဲ့ဒီခါမှာလေကောင်လေးကစကားတစ်ခေါက်မှပြန်မပြောဘဲနဲ့လက်နှစ်ချောင်းကိုပဲထောင်ပြလိုက်တယ်အဲ့ဒီခါလူကြီးကဒေါ်လာ100လားငါယူပါမယ်တဲ့အဲ့ဒီအခါကောင်လေးကလည်းတော်တော်အံ့ဩသွားတယ်ပြီးတော့သူ့အဖေစီကိုမြန်မြန်ပြန်ပြီးတော့ပြေးလာခဲ့တယ်။ပြီးတော့သူ့ဖေကိုပဲပြောလိုက်တယ်။အဖေပြားတိုက်ကလူကြီးကဒီကြောက်ကိုဒေါ်လာ100ပေးပြီးဝယ်မယ်တဲ့။အဲ့ဒီအခါသူ့အဖေကပြန်ပြောလိုက်တယ်။ကောင်းပြီသား။ဒါပေမဲ့ငါမင်းကိုသွားစေချင်တဲ့နောက်ဆုံးနေရာတစ်ခုရှိသေးတယ်။အဲ့ဒါကတော့အဖိုးတန်ကြောက်တွေကိုရောင်းတဲ့စတိုးဆိုင်ပဲ။အဲ့ဒီကိုရောက်ရင်အထဲကိုဝင်သွားပါ။ပြီးရင်တစုံတစ်ယောက်ကဒီကြောက်ရဲ့ဈေးကိုလာမေးရင်ဘာမှပြန်မပြောပါနဲ့။လက်နှစ်ချောင်းကိုသာထောင်ပြလိုက်ပါတဲ့အဲ့လိုလဲမာလိုက်ပြီးရောကောင်လေးကစတိုးဆိုင်ရှိရာကိုပြေးပြီးတော့သွားပါတော့တယ်စတိုးဆိုင်ကိုရောက်တဲ့အခါကောင်လေးကဆိုင်ထဲကိုဝင်လိုက်တယ်အဲ့ဒီအချိန်မှာပဲဆိုင်ရဲ့တောက်မှာထိုင်နေတဲ့အဖိုးကြီးတယောက်ကိုသူသွားတွေ့ရဲ့
အဲ့ဒါနဲ့အဲ့အဖိုးကြီးကိုသူ့ရဲ့ကြောက်ကိုပြလိုက်တယ်။အဖိုးကြီးလည်းဒီပြလာတဲ့ကြောက်ကိုတေးချစွာစစ်ဆေးလိုက်တယ်။ပြီးတော့အဲ့လိုစစ်ဆေးနေတော့မှပဲအလန့်တကြားထော်လိုက်တယ်။ Oh my god ဒီကြောက်ကငါတဘွားလုံးရှာနေတဲ့ကြောက်အမျိုးစားပဲ။မင်းဘာလို့ကျင်လဲ။ငါဘယ်လောက်ပေးရမလဲတဲ့။အဲ့လိုပြောပြီးတော့ကောင်လေးကိုမေးလိုက်ပါတယ်။ကောင်လေးကလည်းထုံးစံအတိုင်းစကားတစ်ခေါက်မှပြန်မပြောပဲလင်းတစ်ချောင်းကိုသာထောင်ပြလိုက်တယ်။အဲ့ဒီအခါမှာအဖိုးကြီးကပြောလိုက်တယ်ဒေါ်လာ2သိန်းလားငါယူမယ်ကွာတဲ့ဒီစကားကိုကြားတော့ကောင်လေးကမယုံမကြည်နိုင်ကိုဖြစ်သွားပါတယ်သူကခုံပေါက်ပြီးတော့သူ့ဖေစီကိုမြန်မြန်ပြန်ပြေးလာတော့တယ်ပြီးတော့သူ့ဖေကိုအော်ခေါ်လိုက်တယ်အဖေစတိုးဆိုင်ကအဖိုးကြီးကဒီကြောက်ကိုဒေါ်လာ2သိန်းပေးနေတယ်တဲ့အဲ့ဒီအခါမှာသူ့အဖေကတီတီငိမ့်ငိမ့်နဲ့ပြန်ပြောလိုက်ပါတယ်မြင်ပြီလားသားအခုမင်းဘဝရဲ့တန်ဖိုးကိုသိပြီလားဘဝဆိုတာမင်းကိုမင်းဘယ်နေရာမှာထားမလဲဆိုတာပဲမင်းကိုယ်တိုင်ဆုံးဖြတ်ရမယ်မင်းဘဝကိုဒေါ်လာ2ကျပ်တန်အဖြစ်ထားမလားဒါမှမဟုတ်ဒေါ်လာ2သိန်းတန်အဖြစ်ထားမလားမင်းကိုချစ်မြတ်နေတဲ့လူတွေရှိကြတယ်သူတို့အတွက်ကတော့မင်းကအရာရာပါပဲဒါပေမဲ့လူတချို့ကတော့မင်းကိုကုန်ပစ္စည်းတစ်ခုတတ်တာပဲအတုံးပြူကြတယ်သူတို့တွေမင်းဟာဘာတန်ဖို့မှမရှိဘူးဒီတော့မင်းဘဝရဲ့တန်ဖိုးကိုဆုံးဖြတ်ဖို့ကမင်းပုံမှာပဲမူတည်ပါတယ်သားတဲ့ကျွန်တော်အခုမျှဝေခဲ့တဲ့အကြောင်းအရာလေးတွေကအင်တာနက်ပေါ်ကရေးထားတဲ့ပုံမြင်လေးတွေကိုဘာသာပြန်ပြီးတော့တင်ဆက်ထားတာပါဒီဗီဒီယိုလေးတွေကနေမိတ်ဆွေတို့အတွက်အကျိုးတစ်စုံတရာအတွေးအမြင်တချို့ရကြလိမ့်မယ်လို့လည်းမျှော်လင့်ပါတယ်အားလုံးပဲပို၍လှတော်မျက်ဖြာများကိုပိုင်ဆိုင်နိုင်ကြပါစေ